အားလုံးပဲမင်္ဂလာပါ Adobe Village မှာကြိုဆိုပါရစေကျွန်တော်ကတော့ရှင်းပြပါမှာဒီနေ့ကျွန်တော်ဗာသင်ပေးမှာလဲဆိုတော့ကျွန်တော်အခုဖွင့်တာက desktop version ပေါ့နော် Lightroom ကိုဖွင့်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ Lightroom desktop version ကိုဒါ computer version ပေါ့နော် computer version ကိုကျွန်တော်သင်ပေးမှာမဟုတ်ဘူးဒါပေမဲ့ဒီထဲမှာကျွန်တော်တို့ဗာသင်ပေးမလဲဆိုတော့အရင်ဆုံးမြင်ဖို့အတွက်ပြဖို့လိုရပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော်အရင်ဆုံးဖွင့်ထားခြင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ဗာသင်ပေးမှာလဲဆိုတော့ကျွန်တော်တို့ရဲ့ဒီ computer version နဲ့မှာပေါ့နော် computer Lightroom version နဲ့မှာကျွန်တော်တို့ဒီ clipping ဖြစ်နေရာတွေကို shortcut key နဲ့ကျွန်တော်ကြည့်လို့ရတယ်အဲ့တော့ clipping ဖြစ်နေတာကိုလူကြီးမင်းကမရှင်းဘူးပေါ့နော် clipping ဖြစ်နေတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ shadow က black point နေရာမှာရှိနေတာတို့ဥမာ white point နေရာမှာ highlight ကရောက်နေတာတို့ပြောချင်တာကျွန်တော်တို့ဒီ highlight နဲ့ shadow ဒီနေရာမမှန်မကန်ဖြစ်နေရအောင်ဒါ clipping ဖြစ်တယ်လို့ခေါ်တယ်နောက်တစ်ခုကဒီ desktop version နဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ sharpness တွေကို order key ဒါမှမဟုတ်သင်က macbook user ဆိုလို့ရှိရင် option key နဲ့ကျွန်တော်တို့ဒီကြည့်လို့ရတယ်ဟုတ်ပြီနော် okay အဲ့တော့မျက်စိလည်းမမြင်သေးဘူးကျွန်တော်ပြမယ်ဒီမှာကျွန်တော် basic tab ထဲကိုကျွန်တော်ကဝင်လိုက်မယ်ဆိုလို့ရှိရင်ဒီမှာနော်ကျွန်တော် basic tab ထဲကိုကျွန်တော်ဝင်လိုက်တာဘာမှမလုပ်ဘူးဝင်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ shadow ကိုဒါ order key နှိပ်မယ်ဆိုလို့ရှိရင် shadow ဒီ clipping ဖြစ်နေလားမဖြစ်ဘူးလားဆိုတော့ကျွန်တော်ကြည့်လို့ရတယ်ဒီမှာဆိုလို့ရှိရင်ဘာမှမဖြစ်ဘူးပေါ့နော်နောက်တစ်ခုကကျွန်တော်ဒီ highlight ဒီမှာဖြစ်လားမဖြစ်ဘူးလားကျွန်တော်ကြည့်လို့ရတယ်ဒီ100ရာခိုင်နှုန်းဆိုလို့ရှိရင်100အထိတိုးလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ highlight ဒီ clipping ဖြစ်နေဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီပြန် short ပေးရမယ် okay ဒီလောက်ဆိုလို့ရှိရင်သူဒီမှန်တယ်ပေါ့နော်ဒါကကျွန်တော်ဒီ clipping ဖြစ်နေအောင်ကြည့်ရပြီးရင်ကျွန်တော်ဒီမှာမြင်နေရအခု white နဲ့ black ဆိုတဲ့ slider ပါပေါ့နော်ဒီကောင်တွေကိုလည်းကျွန်တော်ဒီ order key နှိပ်ပြီးတော့ကျွန်တော်ဒီ clipping ဖြစ်နေလားမဖြစ်ဘူးလားဆိုတော့ကြည့်လို့ရတယ်ဟုတ်ပြီနော်တကယ်လို့ဒါကျွန်တော်ခဏခဏပြောနေတယ်သင်က macbook user ဆိုလို့ရှိရင် order မဟုတ်ဘူးနော် option key ဖြစ်ပါတယ်okay ဒီမှာဆိုလို့ရှိရင်ကြည့်လိုက်အောင်ပေါ့နော် black ဆိုတဲ့ slider bar မှာလည်းကျွန်တော်ရွှေ့လိုက်လို့ရှိရင်ဒါ clipping ဖြစ်နေတာကိုဒါတွေ့ရတယ်ဒါ order key နဲ့ကျွန်တော်နှိပ်ပြီးတော့ mouse ရဲ့ left click နဲ့ပေါင်းပြီးတော့ကျွန်တော်ဒီတွဲပြီးနှိပ်နေတာနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီ clipping ဖြစ်နေတာကိုကြည့်လို့ရတယ်ဒီလိုမှမဟုတ်ဘူးကျွန်တော်ဒီ histogram မှာအပေါ်မှာတစ်ချက်ဒါ highlight ကိုကြည့်မှာဒါဒီ shadow ကိုကြည့်မှာနော် shadow နဲ့ black point ကိုကြည့်မှာဒါဒီ highlight နဲ့ white point နဲ့ကိုကြည့်မှာဒီလိုမျိုးကျွန်တော်ချစ်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်ဒီဘယ်လိုမျိုး clipping ဖြစ်နေရလဲဆိုတော့ကျွန်တော်ကြည့်လို့ရတယ်ဒီမှာကျွန်တော် histogram ကိုညီနဲ့ဒါကြည့်တယ်ဟုတ်ပြီနော်နောက်တစ်ခုကကြောက်ကျွန်တော်ဒီ order ဒါမှမဟုတ်တင်က macbook user ဆိုလို့ရှိရင် option key နဲ့ကြည့်တာဒါကကျွန်တော် clipping ဖြစ်နေရတယ်ကို shortcut key ဒါမှမဟုတ် histogram ကိုညီနဲ့ယူပြီးကြည့်နေတာဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ဒီမှာ detail ထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ order key ကိုနှိပ်ပြီးတော့ပုံကိုဘယ်လောက်ထိ sharpness ကောင်းလုံးမှာလဲဆိုပြီးကျွန်တော်ကကြည့်လို့ရတယ်ဒါကကျွန်တော် order key နှိပ်နေတာဒီမှာလည်းတကယ်လို့တင်က macbook user ဆိုလို့ရှိရင် option key ဖြစ်ပါတယ် okay အဲ့လိုမျိုးကျွန်တော်တို့ကနှိပ်ပြီးလို့ရှိရင်ဒီမှာ masking အုပ်တာပေါ့နော် masking အုပ်တာကိုလည်းကျွန်တော်ဒီ order key နှိပ်ပြီးတော့ဒီမှာကျွန်တော်ဘယ်လောက်ထိကိုကဒီပုံမှာ sharpness ကိုဘယ်နေရာကိုကျွန်တော်က masking အုပ်မှာလဲဟုတ်ပြီနော်အဲ့တော့ဒီကောင်ကဘယ်လိုကြည့်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအဖြူရောင်လေးတွေနဲ့နေရာဒီကျွန်တော်တို့ဒါ masking အုပ်ထားတဲ့နေရာတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအပေါ်မှာ sharpening ဆိုတဲ့ amount တန်ဖို့သတ်မှတ်ခဲ့တဲ့တန်ဖိုးကိုဒီအဖြူနေရာမှာ light ထည့်ပေးနေမှာဖြစ်ပါတယ်ဟုတ်ပြီဒီမှာဆိုလို့ရင်ကျွန်တော်ဒီအဖြူနေရာတွေကိုဒီ sharpening ဆိုတဲ့ amount တန်ဖိုး64အုပ်ထားမှာလို့ဒါကျွန်တော်တို့ဒီသတ်မှတ်ပေးနေခြင်းဖြစ်ပါတယ်အဲ့တော့တကယ်လို့ကိုကနေရာတစ်ခုလုံးအုပ်မယ်ဆိုလို့ရှိရင်ဒီလိုမျိုးကျွန်တော်တို့ slider bar ကို ဟိုဘက်ဒီဘက်တိုးပြီးတော့ကစားပေးလို့ရတယ်ဒါကကျွန်တော်တို့ဒီ computer ထဲမှာ computer Lightroom ထဲမှာ shortcut key ဒါမှမဟုတ်ကျွန်တော် histogram အကူအညီနဲ့ယူသုံးလို့ရတယ်ဒါပေမဲ့ကျွန်တော် mobile Lightroom ထဲမှာကြာတော့ကျွန်တော် order key လည်းမပါဘူးလေဟုတ်ပြီနော်အဲ့တော့ histogram အကူအညီနဲ့ရောယူသုံးလို့ရလားဒီလိုမျိုး clipping ဖြစ်နေရရောကျွန်တော်ကဘယ်လိုမျိုးကြည့်လို့ရလဲလှုပ်လို့ရလဲ shortcut key လည်းပါပါမပါ okay အဲ့တော့ကျွန်တော်တို့နောက်တစ်ခုကအခုဒုတိယတစ်ခုပြခဲ့တဲ့ sharpening တို့ masking အုပ်တာတွေရောဘယ်လိုမျိုးလှုပ်လို့ရလဲဒါကိုသိတဲ့သူတွေရှိလို့ရှိရင်ကိုမမှန်သွားပြလို့ရတယ်အဲ့တော့မှန်မနေပါနဲ့ထားလိုက်ပါတော့ကျွန်တော်နဲ့အတူတူတကယ်လို့မသိဘူးဆိုလို့ရှိရင်စက်ကြည့်မယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်တို့ mobile Lightroom version တွေကိုတွားလိုက်အောင် okay ဒုတိယတစ်ခေါက်ကျွန်တော် mobile Lightroom screen view ကနေပြီးတော့ပြန်လဲကြိုဆိုပါရစေ okay အဲ့တော့ဒီမှာကျွန်တော်ဘယ်လိုကြည့်လို့ရလဲခုနဟာတွေပေါ့နော်ကျွန်တော် histogram ကိုဖွင့်ကြည့်လို့ရှိရင်ရောကွန်ပျူတာထဲမှာကျွန်တော်မြင်ခဲ့သလိုမျိုးဘယ်ဘက်ထောင်းမှာရောဒီညာဘက်ထောင်းမှာရောဘာရှိလဲဆိုလို့ရှိရင်ဘာမှမရှိဟုတ်ပြီနော်အဲ့တော့ clipping ဖြစ်နေအောင်ကျွန်တော်ကြည့်လို့မရအောင်ဖြစ်နေတယ်ဒါပေမဲ့ကြည့်လို့မရဘူးလားဆိုတော့ရတယ်အတူတူကျွန်တော်တို့ဒီမှာဘယ်လိုလုပ်ရလဲဆိုတော့တွားကြည့်လိုက်အောင် okay အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် light tab ထဲကိုကျွန်တော်ဝင်မယ်ဆိုလို့ရှိရင် contrast တွေဘာတွေကိုတော့ဒါကြည့်လို့မရဘူးဟုတ်ပြီနော် highlight ကနေပြီးတော့စပြီးကျွန်တော်ကြည့်လို့ရတယ်ဘယ်လိုမျိုးကျွန်တော် clipping ဖြစ်နေလဲဆိုတော့ကြည့်ရမလဲဆိုလို့ရှိရင်ကျွန်တော်ကဒီမှာလက်နှစ်ခုလုံးကျွန်တော်သုံးရမယ်ပေါ့နော်လက်နှစ်ခုလုံးဆိုတော့ထားလိုက်ပါဗျာတကယ်လို့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ highlight ဆိုတဲ့ slider bar ကိုညာဘက်လက်နဲ့ကျွန်တော်ဒီကစားနေ
ဟုတ်ပြီနော်ဒီတုံးကိုကျွန်တော်ညာဘက်လက်နဲ့ကစားနေတာတကယ်လို့လူကြီးမင်းကဒီမှာဘယ်ဘက်လက်နဲ့ကစားမယ်ဆိုလို့ရှိရင်တော့ညာဘက်နဲ့ပုံကိုထောက်ဟုတ်ပြီနော်အခုကျွန်တော်ကညာဘက်လက်နဲ့ဒီ slider bar ကိုကင်ထားတဲ့အတွက်ကြောင့်မလို့လူကြီးမင်းကဘယ်ဘက်လက်နဲ့ပုံကိုထောက်ထားပြီကျွန်တော်အပေါ်အောက် swipe ပေါ့နော် swipe ဆွဲရုံနဲ့ဒီမှာကျွန်တော်တို့ဒီလိုပုံစံမျိုးလေးမြင်နေရမှာဖြစ်ပါတယ်ဒါက clipping ဖြစ်နေရအောင်ဒါကျွန်တော်ကြည့်လို့ရသွားဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လက်တစ်ဖက်နဲ့သုံးလို့မရဘူးတချို့နေရာတွေမှာကျွန်တော်ဒါလက်နှစ်ဖက်သုံးမှအဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာ photo editing လုပ်နေရအောင်ပြောနေရပါ okay အဲ့တော့ဒီမှာဆိုလို့ရှိရင်ဒီလိုမျိုးကျွန်တော် clipping ဖြစ်နေရအောင်ကြည့်လို့ရတယ်နောက်တစ်ခုကကြောင့်ကျွန်တော်တို့ share တို့ပေါ့နော် clipping ဘယ်လိုဖြစ်နေရလဲဆိုတော့ဒီတိုင်းပဲကျွန်တော်တို့ညာဘက်လက်နဲ့ slider bar ကိုကျွန်တော်တို့ဆွဲပြီးတော့ okay ဒီမှာဆွဲပြီးတော့ဘယ်ဘက်လက်နဲ့ပုံထောက်ပြီးတော့ဒီလိုမျိုး swipe ပေါ့နော်ဒီလိုမျိုး drag ဆွဲပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ဘယ်နေရာ clipping ဖြစ်နေရလဲပုံစံမမှန်ဖြစ်နေရတော့ကျွန်တော်တို့ဒီ shadow ဒီ black white နဲ့ဘယ်နေရာမှာရောနေရလဲဆိုတော့ကျွန်တော်အခုလိုမြင်ရမှာဖြစ်ပါတယ် okay ဒါ shadow နဲ့ high နဲ့ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ double click ခောက်ပြီးတော့သူ့ကိုကျွန်တော်တို့ကနေရာမှန်အောင်ပြန်ရောက်စေချင်တယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပြမယ်နှစ်ချက်ခောက်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော် reset ချသလိုဖြစ်သွားလိမ့်ဟုတ်ပြီနော်ကိုကစားခဲ့တဲ့ slider bar ကိုတကယ်လို့ပုံမှန်နေရာကိုပြန်ရောက်စေချင်တယ်ဆိုလို့ရှိရင် double click နှစ်ချက်နှိပ်ပေးလိုက် okay အဲ့တော့ကျွန်တော်တို့ကဒီမှာ white နဲ့ black ဆိုတဲ့ slider bar နှစ်ခုကိုလည်းကွန်ပျူတာ version မှာလို့ histogram ကိုညီနဲ့ယူသုံးလို့ရလားဆိုတော့လည်းမရပြန်ဘူးဒီအတွက်ကြောင့်မလို့ကျွန်တော်ဒီပထမနီးလန်းလေးလိုပဲဒီမှာကျွန်တော်တို့ white ဆိုတဲ့ slider bar ကိုညာဘက်လက်နဲ့ရွှေ့နေတယ်ပြီးရင်ကျွန်တော်တို့ဘယ်ဘက်လက်နဲ့လက်ညှိုးနဲ့ပဲဖြစ်ပေါ့နော်ထောက်ပြီးတော့ဒီမှာကျွန်တော်တို့ဒီဘယ်နေရာ clipping ဖြစ်နေလဲဆိုတာကြည့်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီနေရာလေးဆိုလို့ရှိရင်ဒါ clipping ဖြစ်တာနေသွားမှာပေါ့နော်ကိုဒီအဆင်ပြေတော့ဒီမှာရွှေ့ပြီးဟုတ်ပြီနော်ဒါကကျွန်တော်တို့ဒီ Lightroom ထဲမှာ Lightroom ဆိုတာကျွန်တော်ဘယ် Lightroom version တော့ mobile Lightroom app ထဲမှာ clipping ဖြစ်နေရအောင်လက်နှစ်ဖက်နဲ့ swipe လုပ်ပြီးတော့ကျွန်တော်တို့ကြည့်နေခြင်းဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ဒီ sharpening ကိုတော့ဘယ်ထဲမှာကြည့်မလဲပေါ့နော်အဲ့တော့ sharpening ကိုကျွန်တော်ဘယ်ထဲမှာလုပ်လို့ရလဲဆိုလို့ရှိရင်ဒီထဲမှာကျွန်တော်တို့လုပ်လို့ရတယ် detail ပေါ့နော်ဒီ3 ကံပုံစံလေးထဲမှာ okay အဲ့တော့ကျွန်တော်တို့ကွန်ပျူတာမှာလို့ကြည့်ခဲ့ဆိုပဲရလားဆိုတော့ sharpening ကိုကျွန်တော်ရွှေ့လိုက်မယ်ရွှေ့ပြီးကျွန်တော်တို့ဒီမှာဘယ်ဘက်လက်နဲ့ပေါ့နော်ဒီမှာကျွန်တော်အဖြူမဲအနေနဲ့ကျွန်တော်ပေါ်တယ်ဒါပေမဲ့ကျွန်တော်ကွန်ပျူတာ version မှာလို့ပဲ screen G နဲ့တော့ကျွန်တော်ဒီမပေါ်တော့ဘူးပေါ့နော်ကွန်ပျူတာမှာဆိုလို့ရှိရင်ဒါအပေါ်မှာ preview အနေနဲ့ sharpening tab လေးထဲမှာ preview အနေနဲ့ကျွန်တော်တို့ဒီ black and white ကိုဘယ်လောက်ထိ sharp ဖြစ်နေလဲဆိုတာကျွန်တော်ကြည့်လို့ရတယ်ဒီမှာတော့ကျွန်တော်ကြည့်လို့ရမှာမဟုတ်ဘူး okay ဒါပေမဲ့အဆင်ပြေတယ်နောက်တစ်ခုကကျွန်တော် masking အုပ်မယ်ဆိုလို့ရှိရင်ရောရှာသေးတယ်ဒီမှာကျွန်တော်တို့ဘယ်ဘက်လက်နဲ့ထောက်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘယ်နေရာတွေကိုပဲ sharpening ဘယ်နေရာတွေကိုပဲဖြစ်နေမှာလဲဆိုတော့ကျွန်တော်တို့ဒီရွှေ့ပေးလို့ရတယ်ဆိုတော့ပြောရင်းနဲ့ပဲဒီနေ့ mobile Lightroom app ထဲမှာ computer version မှာလိုမျိုးပေါ့နော် clipping ဖြစ်နေတဲ့အရာတွေကိုနော်ဘယ်လိုမျိုးကြည့်လို့ရလဲဆိုတာနဲ့ပတ်သက်ပြီးရှင်းပြတဲ့ဗီဒီယိုကတော့ဒီနေ့ဒီလောက်ပါပဲအဲ့တော့ကျွန်တော်နည်းနည်းလောက်လေး recap ပြန်လုပ်ပေးမယ်ဘယ်လိုမျိုးကျွန်တော်ကြည့်ရအောင်လက်နှစ်ဖက်သုံးပြီးတော့ကြည့်တာတစ်ဖက်ကကျွန်တော်ဒီ slider bar ကိုကျွန်တော်ထောက်ထားတယ်နောက်တစ်ခုကကြောက်ကျွန်တော်ဒီမှာ screen ကိုထောက်ထားတယ်ပေါ့နော်ဒီမှာကျွန်တော် screen ကိုထောက်ထားတယ်နောက်တစ်ခုကကျွန်တော်ဒီ slider bar ကိုထောက်ထားတယ်အဲ့တော့အဲ့လိုလက်နှစ်ဖက်သုံးပြီးတော့ဘယ်အရာတွေကဒီ clipping ဖြစ်နေရလဲဟိုနေရာမှန်ဖြစ်နေရတယ်ဆိုတော့ကျွန်တော်ကြည့်လို့ရတယ်အဲ့တော့တချို့ slider bar တွေတော့ဒါအကျုံးဝင်မှာမဟုတ်ဘူးเนาะဒီနေ့မှာကျွန်တော်ပြောချင်တာဒီမှာကျွန်တော်ဒီ exposure တို့ဘာလို့တော့အကျုံးဝင်မှာမဟုတ်ဘူးပြီးရင်ကျွန်တော် contrast တို့ဘာလို့တော့ဒါအကျုံးဝင်မှာမဟုတ်ဘူးပေါ့เนาะဟုတ်ပြီเนาะအားလုံးပဲကိုယ့်ရဲ့ clipping ဖြစ်နေတဲ့နေရာမှန်ဖြစ်နေတဲ့ point နဲ့နေရာလွဲနေတဲ့ရန်ကနေပြီးတော့ကင်းဝေးပါစေလို့ကျွန်တော်ဆူတောင်းပေးနေပဲနောက်ထပ်ဗီဒီယိုတွေမှာဆက်တွေ့မယ် good luck see you ပါ